ကျောင်းရာကိုလိုက်ပြီးတော့ရင်သူ့နာမည်မဲ့ထားတာပေါ့နော်အမျိုးသမီးကိုပြောမယ်ဆိုရင်အမျိုးသမီးဟိုထိတာတွေ့တာမပြောနဲ့တော့အနဲ့တော်မှာအလိုမရှိဘူးဆိုတဲ့ဒီသူတို့သားပါလေမဟာဘောကကုလေနိဗ္ဗာန်တော်ဇာတဒီဝတာတော်ပတ်တာရဲ့အဋ္ဌိသမီး
ဘာဥပါကံတော့နာဣသတိတဲ့အဲ့တော့ဇမ္မာဒီကနေစုတည်ပြီးတော့ယင်တကယ်ချမ်းသာကြွယ်ဝတဲ့အမျိုးမှလာပြီးတော့လူဖြစ်တယ်အလူဖြစ်ပြီးတော့နိဗ္ဗာန်တော့ဇာတတိဝလာတော့အမွေးတဲ့နေရာနေစပြီးတော့ယင်တဲ့အဲ့ဒီသမီးပါဥပါကံတော့နာဣသတိအမျိုးသမီးတွေရဲ့အနာကိုသွားဖို့အလိုမရှိဘူးတဲ့နော်မသွားလို့ဘူးတဲ့အမျိုးသမီးကိုမတွေ့ချင်တာပေါ့မတွေ့ချင်မမြင်ချင်ဘူးပေါ့ပြောမယ်ဆိုရင်တော့အ
ပြောဒီရွှေဦးနဲ့တူတဲ့မိမကိုကျွန်တော်အပြရှာပေးအဲ့ဒီလိုရွှေဦးနဲ့တူတဲ့မိမရရင်လည်းကျွန်တော်အင်တာဗျူးမယ်ဆိုပြီးရင်ဒါရွှေဦးကိုပရင်းနေတွေခိုင်းပြီးတော့ရင်ဒါရွှေဦးနဲ့တူတဲ့အိမ်တော်ဟိုအမျိုးသမီးကိုရှာခိုင်းတာဒါသူ့ရဲ့ပင်ကိုယ်သဘာဝအာနိဋ္ဌိကံတာဥမာတာနော်အမျိုးသမီးဆိုရင်သူကအတွေ့ကိုမခံနိုင်တာအဲ့တော့အတွေ့ကိုမခံနိုင်တဲ့မိမအဒမန္တမိတတော်အဘိညာတိဇမနိပကောလာပိတောအဲ့တော့မိဘတွေကိုအဲ့လိုလဲပြောလိုက်ရောမိဘတွေကသူတို့ကလည်းတထေးတွေဆိုတော့လေခိုင်းရမယ်လူတွေခေါ်ပြီးရောကဲရွှေရုပ်ပိတဲ့ဒီရွှေနဲ့တူတဲ့အမျိုးသမီးလိုက်ရှာတာပြီးအတိုင်းတိုင်းပြည်ပြည်လိုက်ရှာတာအမဂံဘုဒ္ဓမဟာပုံညောအဝိဒ္ဒံအိမိနာတတ်တယ်တတဘုံညောကုမာရိကဘဝိတ္တိတဲ့ကိစ္စတအိမန်သူဝနာရူပကံခေတောအေဝရူပကုမာရိကအာရတာတိမဟိနေသူငါတို့သားလေးကအိမနာမဘုံကံကြီးတာအဲ့တော့တတဘုံညာကုမာရိကဘဝိတ္တိငါတို့သားဘုံကံကြီးတဲ့အခါကြတော့တဲ့ကျင်းသည်ငါတို့သားရဲ့ဘုံကံကြောင့်ပဲအဲ့ဒီအမျိုးသမီးအဲ့ဒီရွှေရုံးနဲ့တူတဲ့အမျိုးသမီးဟာတွေ့ကိုတွေ့ပါပဲဘာလို့လဲသူတို့သားရဲ့ဘုံကံကိုသူတို့ယုံတာပေါ့နော်ယုံတော့ငါတို့သားရဲ့ဘုံကံရှိတဲ့အတွက်အဲ့ဒီငါတို့သားရဲ့ဘုံကံကြောင့်ပဲသူ့ရဲ့ကုသိုလ်ကောင်းမှုဘုံကံကြောင့်ပဲအခုဒီရွှေရုံးနဲ့တူတဲ့အမျိုးသမီးလေးကတော့ရှိကိုရှိပါပဲအဲ့တော့သွားတယ်မင်းတို့သွားပြန်ရှာကြတဲ့ဂေဇရာအိမန်သူ့ဝနာရူပကခေတဝါဧဝရူပကုမာရိကအာရဒတွေ့တာနဲ့တပြိုင်နက်သူတို့သားတွေအဲ့ဒါပြောဆိုပြောရင်ခေါ်ခဲ့ပြီးတော့တောင်းရမ်းခဲ့ပြီးတော့ပေါ့အဲ့လိုဆွေလွတ်ပြီးတော့ရင်ဒါအမျိုးသမီးရှာဖို့တော့ထွက်တာမိမရှာဖို့တော့ထွက်တာတေသာဒုတိစာရိကဆရန္တာမန္တရတ္ထေတဲ့မတ္တရတိုင်းသာကလနဂရံကတာသာကလမြို့ကိုရောက်သာကလမြို့ရောက်တဲ့ခါကျတသမိဆနဂရီအေကာသောလတဝတ္တုတေတိကအဲ့ဒီမြို့မှာလည်းပဲတဲ့နောက်တရားတော်16နှစ်အရွယ်အမျိုးသမီးလေးကအမှန်တမ်းမှဒီရွှေရုပ်ကလေးလိုပေါ့ရွှေရုပ်တွေတောင်သာသေးတယ်ဒီစာထဲမှာရွှေရုပ်တွေတောင်သာသေးတာပေါ့အမှန်တမ်းလှပတဲ့အမျိုးသမီးတယောက်ကလည်းအဲ့သာကလမြို့မှာရှိတယ်တမန္တမီတတော်သတ္တဘူမကန္တပါတာရပါတာဓတုမပုရိမတလီပြိဝါဒေတောအဲ့ရှိရုံကဒီလိုပဲထားကြသလားလို့သူတို့သမီးလေးရဲ့အင်မတန်မှလာတဲ့ခါကျတော့ဟိုဘုံ90ကိုတင်းထားတယ်။ဒါဟုတ်လားမဟုတ်လားလို့မသိဘူးနော်။ဆာဆာထဲမှာလည်းအဲ့လိုဘုံ90ကိုတင်းထားတာ။သူတို့သမီးလေးကဟိုအင်မတန်မှလှပတဲ့ခါကျတော့တွေ့ရလူနဲ့ရမတော့အောင်ဆိုပြီးတော့ရင်ဒါဘုံ90မှာတင်းပြီးတော့ရင်အချမ်းရံတွေအဆောက်အအုံတွေနဲ့ဆောက်ရှောက်ထားတာပေါ့။ဆိုရှာတဲ့ဘယ်လိုလုပ်ဖို့လဲ။ခဏညောဘူဂိုလိုက်လို့စောင့်ကြည့်ချက်ဟုတ်တယ်ဟာနေဘူဂိုကနေရှာရတယ်စတေဘီကောပြမနာတဲ့သစ္စေဣဒဧဝရူပကုမာရိကဘဝိတ္တိဣမန်ဒိတ်တဝအယံအတုကကုလတဒီတာဝိယအဘိဓုပါဝခန္တိတေသူနာရူပကံတိဋ္ဌမတ်တိတပိတဝဧကမန္တနိတိတေသူတင်ဘီကောပြမနာသစေဣဒဧဝရူပကုမာရိကဘဝိတ္တိအဲ့တော့ဒီအမျိုးသမီးရှာတဲ့လူကြီးကလေကဲဒီအမျိုးသမီးဒီသာကလမျိုးမှာတော့အင်မနမချုံမောလောက်ပါတဲ့အမျိုးသမီးလေးရှိတယ်ဆိုတော့သူတို့ကြားတဲ့အခါကျတော့အဲသူတို့ယူကားတဲ့ရွှေရုပ်ကလေးကိုဒါစီဧဝရူပကုမာရိကဘဝိတ္တိဒီရွှေရုံနဲ့တူတဲ့အမျိုးသမီးလေးတကယ်လို့ရှိမှဆိုလို့ရှိရင်ဣမန်ဒိဋ္ဌောအယံအတုကလကုလတဒီတာဝိယအဘိဓုပါဝကန္တိဒီမျိုးအလူတွေကဒီရွှေကလေးကိုမြင်တာနဲ့ဟာဒါသူတို့ရဲ့မျိုးဟာအင်္ဂနာမှာချုံမောလဲရပါတယ်ထင်လိုက်တော့ပေါ့နော်ဘာလို့လဲဆိုတူနေတယ်ဆိုလို့ရှိရင်ဟာဒါသူတို့ရဲ့မျိုးဟာသမီးလေးလို့ထင်မယ်ဆိုပြီးတော့အဲ့ဒါကိုသူကစောင့်ကြည့်မယ်ဆိုပြီးတော့ရွှေရုပ်ကိုအဲ့ကန္နာစိတ်ပါစေတချတာဧဝရူပဝကန္တိတန်သူဝနာရူပကံတိဋ္ဌမတ်တိတပိတောဧကမန္တနိတိတေသူတဏျာကနေသူတို့စောင့်ကြည့်နေတာပေါ့ဒီဥပဒဏျာလည်းမစိုးတော့ဘူးပြောပါနော်ဒီနီလန်းလေးရသူတို့ရှာတယ်နီလန်းသူဒီရွှေရုပ်ကိုချတာရွှေရုပ်ချတာတော့သူကလူယုံနဲ့တူညာနေမှာပေါ့ဥစဉ်တို့ဟိုဒီမရန်သူဆောလူပြတဲ့ကအယုတ်ဒီပါဆိုမှတ်တမဲ့ဆိုအရန်တူလူယုံတယ်လေမွေးညင်းလေးတွေအစားအခုပါအဲ့ဒါကိုသွားပြီးတော့လူရတဲ့သွားချတာမတ်တမဲ့ဆိုရင်ကိုသိတဲ့လူပဲလို့ထင်ပါဘူးကိုသိတဲ့လူရဲ့ရုပ်ကိုသွားပြီးတော့နှုတ်တော်ဆက်နေပါတော့နော်အခုလည်းအဲ့လိုပုံစံမျိုးအရုပ်ကလူရုပ်နဲ့တကယ်တူးနေတာရွှေရုပ်ဆိုပေမဲ့လူရုပ်နဲ့တူးနေတော့အဲ့ဒါကိုသွားချတာတော့ဒါသူတို့ဒီကမျိုးကအမျိုးသမီးလေးနဲ့မှားလိုက်မယ်ပေါ့ရှိတယ်ဆိုလို့ရှိရင်မှားလိုက်မယ်ဆိုပြီးတော့သူကသွားချတာ
อัตตะละกุมารีกายะทาติตันกุมารีกานาปิตวะตะยันปินายิตุกะมหุตวะเตฐานเออตู้เยอะเถิงหนอริกาติอะเมียวตะมีเลวบงคนะเตมาทาเดตู้เยอะเถิงหนอริกาเอริอะเมียวตะมีเลวยีเลวตรุวะกุรันยะเปยีชูบิยะยีชูบิโลปิยอติอะเมียวตะมีเลวยีชูบิยะดิบงคนะเตมายีชูบิตรุวะกุรันยีชูบิจาโลตรุวะตะนาโอเซงเนยะ เนาะอังกตานันตันรูปกันไตตวะทีตาเมติติญญายะทุบวินิตะอีตาเนวะหนะปิตวะนิกันตะตุมมยะปุริตะตะอีตะตะทีติเออตรุอะกุเวยีชูบิปิรอะปอมาทาเกเนกุตรุยีชูโกซินลาตะกะจาคันนะมาตรุอะคันนะมาลาปิรอยอกนิรอหัตติปะหะไรตวะทัตตะภาวินสิวะเออตะลุเปียวะสิวะแค่ลายลาบ่เนาะดีอุปมานีบาสุเรสุวะอูมณีเวนะกุคันนะซินลาเลยโซปิรอยะมันเมปิรอย มันไม่ปิ๊ดเหรอมันไม่ปิ๊ดเหรอหาเมติตาติติญญามะกะอะตรุเยตะมีลิมัดปิ๊ดเหรอเปียวจาสู่จาอะห่าวคุณะอะเมตุมิไล่ชาได้อภัยอ่ะจ้าเกยตุ่ยตุ่ยน่ะบ่ตะเนียซ่องนี่เปียวเกยนามินันเกยนามินติอะหาอัตถะนันติเปมนาเอวะรูปาติอัมมะดีตาติปุษเสตุไอ้กาจาတော့มาอาจารย์สงฆ์ลาเมได้กาจาบ่ฮู้ดีอายุกะตรุเย မျိုးသမီးလေးနဲ့ဒူနေလို့ဆိုတာသူကပြောပြကြတော့အရန်မမဒီတုတန်တိကေကိန်အက္ကတိဒီနာဤတေဒီအမဒန်ဓာတ်တိအဲ့တော့ဒီမျိုးသမီးလေးကိုသူတို့ပြသားမှာပေါ့နော်သူကဒီဟိုအမျိုးသမီးတယောက်ကိုလိုက်ပြီးရှားနေတာအဲ့သူတို့ရဲ့မျိုးကတတိယတာအတွက်တတိယတာသူနဲ့လက်ထံမဲ့အမျိုးသမီးကိုရှားခိုင်းတယ်သူတို့ရှားနေတာအဲ့တော့ဒီအမျိုးသမီးလေးကိုသူတို့ပြသားမှာဆိုတော့ ตาเตยิตัตเถงเกหันตกันตวะตามิกันนะอารสิติอะแล้วไอ้หูตัวไอ้หูตัวปิรมีบาริบาริเนี่ยตุ่ยเต็ดปิรปิ้วปิรเตยเปมณีอิตัตเถกตปริตัมโมทนาดีตระนออตาเรตวะหิตตมาตาริตุ่หนารูปกัตตะตันติเกทะเปโตตุ่หนารูปกันนิพพะกะอหติกุมาริกะตัพพะกะอหติอะแล้วชิโยกลิอยู่ตัวปิชิโยกลิถ่าไล่เดกะตาชิโยกะอะยังน้องม้วยตวะเนี่ยคุณน่ะอะเมียวตะมีเนี่ยရှင်ไล่เดกะตา အဲ့တော့တေပြမနေဤတတ်တယ်ကတပိဋိတံမောဒနာဒီတရံသူတို့ပါလာတဲ့ရွှေရုပ်ကိုအွန်တာတဲ့တို့ဟိတဗာသာတွေသူ့ဟောနာတို့ဘဂဒ္ဒသန္တိကေတပိတို့အမျိုးသမီးလေးခေါ်လာခေါ်လာပြီးရွှေရုပ်လေးအနီးမှာထားထားတဲ့အခါကျတော့သူ့ဟောနာတို့ဘဂဒ္ဒနိဗ္ဗာန်ဟောသည်ရွှေရုပ်ကအယောင်မင်းသွားတာမင်းတော့ပြကုမာရိကနတ်ဘဘပိုးပြရင်သူကရွှေရုပ်ထက်တောင်မှပိုးပြရင်တောက်ပါနေတယ်ခန္ဓာကုမာရသာ มาตัมปิตุนะอารสิยตุเตตุฏฐมานันตะกิสสะทะนันติกันอานิฏฐิมานีนะตักกะเรนะเบหิไนตุอะแล้วเยมนาตันเตตันฑัตตวะกุมารีกันปริสสาปิตตวะกันตวะอานิฏฐิกันนะกุมารัตตะมาตัมปิตุนะอารสิยตุอะแล้วชวยุกุละติอนุตุโยเปปิ๊ดอะจ้องสงเปียวกะเลยเนี่ยที่อานิฏฐิกันนะกุมารายมีบะริชูละตัมเปียวเห็น ရင်းပြန်ကြရသေးတယ်။ပြန်ကြပြီးတော့ကိစ္စဌာနံတိကံအာနိဒကဲဒါဆိုရင်တော့မြင်မြန်သွားမြင်မြန်သွားပြီးရင်သူတို့သားအတွက်နံတိကံအာနိဒမြင်မြန်သွားမြင်မြန်ခေါ်ခဲ့ပေါ့ဆိုလိုတာအဲ့ဒါမြင်မြန်သွားပြီးတော့ခေါ်ခဲ့တော့မန္တိနမက္ကာရိနအဲ့တော့တခါလဲလက်ဆောင်ပန္နာရိနဲ့အမျိုးသမီးလေးကိုသွားပြီးရင်တောင်းရံပြီးရင်သူသားသူတို့သားအတွက်ခေါ်လာတာကုမာရောဘီတံဖို့ဒိန်သုတ်တော်ဟာ เกษณรูปาตอกิฏะอภิรูปตระราฏิกะอัตติติตวนะวะเทวินะติเนหะอุปาทิตวะอสรวะตัวอเนติกันนะกุมาระเนาะอเนติกันนะกุมาระอะกุจะเนาะชวยยกลิเนี่ยดูได้อเมธุมีตุ่ยบีได้หลูจ้าหยองสีได้ตัวมาตะมะมุอ่ะผิดเลยตัวนะตะวะนะเวทินีว่าติเนหะอุปาทิตวะดีอุปมาดีอเมธุมีเนี่ยอุปมาดูฉิกินซวนละมุอ่ะ ผิดนี่ชื่อยกลิ้นเนี่ยดูได้อเมธุมีตุ่ยบีได้สู่ไปแล้วเห็นตัวชื่อยกก็တော့မြင်ဘူးတာပေါ့မြင်ဘူးတော့အဲ့ဒီမြင်ဘူးတဲ့အချိန်နဲ့ဟိုမှာကြားအောင်ရှိသေးတယ်သူကဒီတိနေရဥပ္ပါတ္တတော်ဟာတိနေရအာနန္ဒုတိအာအဲ့တော့ချစ်ပြီးတော့ဒါကဲအဲ့ဒါမြင်နေသွားခေါ်ကြတယ်ဒီကိုယ်တိုင်ကဘူးလို့စင်သလားဘူးလို့ဘာဟိုဘာမှအစိမ့်ချတယ်ဘူးလို့ပြောနေတာမဟုတ်ဘူးလို့စင်သလားခုအကြိုက်မတွေ့သေ
ရှင်ကတော့ပုရုသင်ရဲ့တဘာဝရယ်ပုရုသင်တဘာဝเนาะပုရုသင်တဘာဝဒီနေရာမှာဒီသူ့ရဲ့ဟိုလောဘဒေါသမောဟစတဲ့အဆုံးမထွက်ပြန်ဘူး तू ကြိုက်တဲ့နေရာ तू နှိမ့်တဲ့နေရာနဲ့တွေ့ရင်ဟိုလောဘဖြစ်တယ်ဆိုတာလည်းပဲဒီဝိတုကာမနဲ့ပဲဖြစ်ဖြစ်ကိလေသာကာမဖြစ်ဖြစ်ဒီဝိတုကာမဆိုတဲ့ဒီပစ္စည်းဝိတုတွေနဲ့ပတ်သက်ပြီးတော့လည်းကိုမကြိုက်တဲ့အရာဆိုရင်အဲ့ဘုံကလောဘဖြစ်တာเนาะဖြစ်ဖြစ်ကိုမဒီဥစ္စာယူငုကရမကြိုက်တာလေမကြိုက်တော့လူလည်းမလူချင်ဘူးစိတ်လည်းဝင်သာဘူးလူများတွေယူသွားသွားเนาะအဲ့ကိုနှိမ့်တဲ့အားလေးများဆိုရင်လူလည်းလူချင်တယ်သူများပေးလိုက်အောင်ပါလေပဲသူများဥစွာပါလေပဲကြောက်တယ်အဲ့ဒါဦးဇင်းတို့တဏ္ဍာမှာရှိနေတဲ့ဓမ္မသဘာဝဟာတတိတိုင်းအဲ့တော့ဘုရင်ဖြစ်နေသူများကလက်ပတ်လုံးကတော့ဘာစိတ်ချရလဲဆိုတော့ဘာမှစိတ်ချရသေးဘူးဘာမှစိတ်မချရသေးဘူးကိုအကြိုက်မတွေ့သေးလို့အဲ့ကိုအကြိုက်တွေ့တာနဲ့ဖိလိသာတက်ပြီးရင်ဖြစ်တော့အဲ့တော့အကိလေသာဘာမှရှိကိုယ့်ရဲ့တဏ္ဍမှာရှိနေတယ်အနုမယတိနဲ့ကိန်းနေတယ်အကြောင်းမျိုးအကြောင်းတစ်ခုခုတိုက်ဆိုင်လာပြီဆိုလို့ရှိရင်သူကအနုတ္တိယနေပြောရင်ဟိုကဝိဒေဟိုပရိယုဒ္ဓနာအရှင်ရောက်လာပရိယုဒ္ဓနာရောက်ပြီးရင်နောက်တစ်ခါဝိဒေကမအရှင်ကြီးအောင်သွားလာတာပဲအဲ့ပုရုဇဉ်ကတော့ပုရုဇဉ်ပါပဲဘာလို့ချုပ်တော့ပုရုဇဉ်ကတော့ပုရုဇဉ်ပါဘာမှစိတ်မချဘူးပြောချင်တာပါနော်ခုဒီမှာလည်းအနှစ်ကြီးကဏ္ဍငငယ်လေးတွေကတော့မှငငယ်လေးမိမယောက်ျားဘာမှမခွဲတတ်သေးတဲ့နှုတ်စုအိမ်ရယ်ကလေးကတော့မှဟိုနှုတ်တိုင်တော့မှအမျိုးသမီးတွေထိရအောင်ထိလို့မရဘူးအမျိုးသမီးချင်းတော့မှငိုတဲ့ကလေးအကြည့်လာရွယ်ရောက်တယ်မိမပေးသားတယ်မယူရှင်မှုညင်းတယ်အခုသူကိုယ်တိုင်ကရွှေရုံးနဲ့တူတဲ့ဟာလေးဖန်ဆင်းပြီးရှာခိုင်းတော့တွေ့တယ်လို့ဆိုတော့အကြောင်းကြီးလေအဲ့ဒီအကြမ်းနဲ့လေသူကအဲ့ဒီအပေါ်မှာတိနေရဆိုရဲချစ်ချင်းသွားဖြစ်ပြီးတော့ကဲအဲ့ဒါရှင်တိနေတိကံအာနန္ဒုကနေနေသွားပြီးရင်ခေါ်ခဲ့ကြီးဆိုပြီးတော့တကယ်သူကိုယ်တိုင်ကတိုက်တွန်းတာပေါ့နော်နာမိခောယာနံအာရဘိတဝါအာနိယမာနအတိတုခုမာလာတယယာနုကာဒေနသမုဒ္ဒာတိတဝါဒရောဂဟန္တရာမက္ကီယောကာလမကန်ဒီရဲ့နော်ကျလန်းလည်းသူကကြည်ကွေးပြား။ဥမာတွေ့တယ်လို့ကြားအောင်ရှိနေတယ်။အဲ့တော့ယင်နဲ့တမျိုးနဲ့တမျိုးကိုတမျိုးနဲ့တမျိုးဆိုတော့ယင်နေပါလိပြင်းပြီးတော့ယင်ကနေယင်ဆိုတော့မြင်းနေထားလို့ပါလို့ဒါလေးပြင်းပြီးတော့သွားခေါ်တာ။ခေါ်တော့ကိုယ်ကလည်းတကယ်တထည်သမီးအင်မတန်မှနူးညံ့နေမှုတဲ့တထည်သမီးလှည့်ယင်စီရတဲ့အခါကျတော့ဒီကနေ့ကဒီမှာယာနုဂါဒိနာကအနေထက်မှတော့ပါလေပြောမယ်ဆိုရင်တော့ဟိုလှည့်မှုလားကိုယ်ကကားစီရင်ကားမှုလားလဲစီရင်လဲမှုလားအဲ့တော့ဒီမှာလည်းပဲယင်ကြောင့်ယင်မှုတဲ့ရောယင်မှုတတ်တော့ယင်သူကလဲစီပြီးတော့အင်မတန်မှနူးညံ့သိမ့်မှုရဲ့အမျိုးသမီးလေးဖြစ်တော့အိတ်တံမခံနိုင်ဘူးလေအဲ့တော့သမုဒ္ဒဝါဒဟာသမုဒ္ဒဝါဒိတဝါဒတော့ဒေဒလည်းဆိုတော့ဒေဒဆိုတော့ကဦးဇင်းကကားမှုရောအန်တော့ကိုသူမှလည်းလဲမှုပြီးတော့အန်တာအန်တာဒေလည်းပြောင်းအန်တယ်ကန္တရာမက်ကြီးကလာမလေးငိုတော့မငိုချင်ဘူးဇလန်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 ကျန်ကျန်တဲ့လည်းမလုပ်ကြဘူးကြာရေအောင်မှတမျှချုပ်ပြရတယ်တော့လေနေတော့လည်းဘုံ90ဆိုတော့ခီးရလည်းပဲနေစိမ့်နေနည်းနည်းတော့မဟုတ်ဘူးနေစိမ့်နေနည်းနည်းတော့မဟုတ်ဘူးတင်တယ်လေနေစိမ့်နေနည်းမှာဆဲနေသွားရတော့အခုတိတိတော့မှကျန်ကျန်တဲ့သွားနေရတော့ကားနေတော့မှအဲ့တော့မြေဆောက်ပြရကလဲနေဆိုတော့တော်တော်လေးကျန်ကျန်တဲ့သွားရတယ်တင်တယ်အဲ့တော့အန်လာများပြီးတော့ရင်အန်တာမက်ကြီးကကာလမကသေးဘူးအဲ့လမ်းခီးကြမှာပဲဆုံးပါတယ်။အော်။အဲ့မဲ့မြိတ်လေးတော့လေ။တော်တော်ကြောက်ပြီးတော့ရုပ်ကိုပြုံးဘူး။အော်။အော်ဒါသူတို့တော့သူတို့သားနဲ့အတူတူဖြစ်သွား။ဝမ်းနေလား။အဲ့တော့ကုမာရောဘီတဲ့အာဂတာတိနိဒန္ဒနာပုစတိ။ဟိုအရောမင်းနေ။ဟိုသူတို့သားရဲ့အန်လေးဒီကနာကုမာရာလည်းပဲ။ရှားလေရှားရော။အမြင်မပြတ်မေးနေလား။ရောက်ပြီလားရောက်ပြီလား။အဲရောက်ပြီလားရောက်ပြီလားဆိုတော့အာကန္တာတိနိရန္တရပုစ္စတိလာပြီလားတချိုင်းမင်းတချိုင်းမင်းပေါ့ဘယ်တော့ဟိုချစ်ချင်းရဖြစ်နေလဲဆိုတော့
ောက်ပြီလားယောက်ပြီလားခဏနာမေးတော့တဏ္ဍအတိတိနေတော့ပုံစံတဏ္ဍမဟာလာဝအနာရောစိတောတိပါဝိကေပါကတ္တဝတမတ္ထအာရောစိနေအဲ့တော့သူ့ရဲ့ဒီကလိမလေးရဲ့အပေါ်မှာဖြစ်နေတဲ့တန်ရွှေကိုကျန်တဲ့လူကြီးကခံမမိတဲ့ခါကျတော့ဟိုကပြီးသွားတဲ့ဟာကိုချက်ချင်းမပြောမိဘူးအဲ့တော့အဲ့ဥစားလည်းပဲဟိုဦးဇင်းတို့ခုဖြစ်ရှိရမလားတခါတလေကိုမိသားစုတွေကတယောက်ယောက်ဆုံးသွားရင်တယောက်ပဲလည်းပဲကျမ်းမိတ်သိမကောင်းစေမပြောဘူးလေပြောလိုက်ရင်ချက်ချင်းထပြည့်ရင်ရောဂါမှောက်ပြီးဆုံးတော့မယ်ဆိုလို့ပါစားရှိအခုဒီမှာလည်းပဲအဲ့လိုပဲဒီသူတို့သားရဲ့ဒီကလေးမလေးရဲ့အပေါ်မှာဖြစ်နေတဲ့တန်ရွှေစီကိုကျန်တဲ့လူတွေကခံမမိတဲ့အခါကျတော့ချက်ချင်းမပြောသေးပဲနဲ့သူ့အသာလေးထားရအောင်ချက်ချင်းမပြောသေးပဲနဲ့မဟာနာဝအနာရောစစ်တော်ဟာလေနော်အလျော်အမြန်မပြောသေးပဲနဲ့ဂတိပါဟံဝိထေဗံကတ္တဝါအဲ့ဒါစိတ်ပြေလက်ပြောက်ဖြစ်အောင်ခန္ဓာလေးအသာလေးထားလိုက်ပြီးတော့နောက်ရကြမှာဒီလူဒီကြောင့်ပေါ့လမ်းမှာလည်းလှဲမှုပြီးတော့ရင်အားပြီးတော့ရင်ဒါဆုံးသွားပြောတဲ့လူရမျက်ရည်ဆက်လိုက်တဲ့နေမှာဟုတ်ကဲ့ကျေးဇူးပါသောတခါဒုပါယနာမအဋ္ဌိယသတ္တိသမာဂမနာလတ္တံဒီဥပါဒဒေါမနသောပပတိနာပပတိနာဝိယသောကဒုက္ခိနာအစ္ဆောတတောဟောတိတဲ့ဒီမှာဗာပြောတာလေဆိုတခါဒုပါယနာမအဋ္ဌိယသတ္တိသမာဂမနာလတ္တံဒီသူ့ကိုသူယူတုံးမရဖြစ်တာပါနော်ဒီလောက်လာတဲ့အမျိုးသမီးလေးနဲ့ငါမပေါင်းဖော်လဲရဘူးဆိုတဲ့လေတွေ့တယ်မအဲ့တော့ဒီတရာရူပါယနာမအဋ္ဌိယတတ္တိနမကမနာလတ္တံဒီငါမပေါင်းပေါ်လိုက်ရဘူးမပေါင်းသိလိုက်ရဘူးပေါ့နော်ငါအဲ့အခွင့်ရမရလိုက်ဘူးဆိုရင်ဘာဖြစ်လဲဆိုဥပ္ပန္နဒေါမနတော့တကယ့်ကိုကြီးကြီးကျယ်ကျယ်နှလုံးမသာမြာဖြစ်သွားတာမြင်းတော့မမြင်လိုက်ရသေးဘူးလို့ပြောမှဆိုတော့ကြားမှရှိသေးတာတိုးတော့ရွှေရုပ်ထက်တော့မှလှတယ်ဆိုတဲ့အကြားရတယ်ပဲတော့ရွှေရုပ်ကဒါတကယ့်ကိုအလှဆုံးဆိုပြီးရင်လှုပ်ပြီးလိုက်တာရွှေရုပ်ထက်တော့မှလှသေးတယ်ဆိုတော့ပြောတဲ့လူကြီးကလည်းမြန်မာပြည်ရှာတဲ့လူတွေကလည်းပြောမှာပေါ့မယ်ဒီရွှေရုပ်စားတာခမရရွှေရုပ်လာတာဘာအုပ်သေးလဲပါညာအကုန်ပြောကြမှာတော့အဲ့တော့ပြောကြတော့သူကအဲ့အကြမ်းနေပြီသူကတိနေရဖြစ်နေတာအဲ့တော့ဥပ္ပန္နဒေါမနတောတဲ့ဒေါမနတာအကြီးကြီးဖြစ်ပြီးတော့ဘလောက်တောင်လဲဆိုရင်ပပလီနာဝိယဒုက္ခဒုက္ခိနအစ္စွန်တောဟောဒီတောင်ကြီးကတောင်နဲ့တကားတဲ့ဖိပြီးတော့လူကိုကြိတ်ချင်းနေတယ်လို့ဒုက္ခရီးလို့တော့တောင်ကြီးကလူကိုဖိပြီးတော့ကြိတ်ချင်းပြီးတော့တန္တာတန္တုပနိဒေယဒိဋ္ဌောပိဏာယစရံတော်ဒါမျိုးတခုကံကောင်းတာအဲ့ဒီပုဂ္ဂိုလ်လေးမှာအနိဋ္ဌိကဏ္ဍဆိုတဲ့အဲ့ဒီပုဂ္ဂိုလ်လေးမှာမက်ဖို့ရနိုင်ရောက်တဲ့ဥပနိဒေယပါခဲ့ပြီးသားဖြစ်နေတာကိုကသူ့တွေကံကောင်းတာမဟုတ်ရင်တော့ကံမကောင်းနိုင်ဘူးဒီလိုကဘူးဒီလိုကအဲ့ဒီလောက်ကြီးမဖြစ်ဘဲနဲ့အဲ့ဒီဥပနိဒေယမပါခဲ့တာနေသူ့လောက်ကြီးအောင်ဟိုဥပန္နဒေါမနတာမဖြစ်ပြီပဲလို့သူ့ကသူ့လိုဥပနိဒေယမပါခဲ့တော့ခရရှင်နဲ့တိုင်ရိုက်မတွေ့ကြဘူးပေါ့နော်ဒါဥစဉ်တို့တည်းပြောပြောမှဆိုလို့ရှိရင်အဲ့တော့မတ္တာတတုပနိဒေယဒိဋ္ဌောပိဏာယစရံတော်တန်ခိယဂိယတော်ရံကမာတိညဇောပြာဒီသရိုသားလေးရဲ့အနိတိကန္တကုမာရရဲ့ဥပနိဒေယမဖို့ရနိုင်လောက်တဲ့ဥပနိဒေယကိုညင်ပြီးတဲ့အခါကျတော့ညဇောပြာပရိနိညဇောပြာဆုံးအလို့ငါဆုံးကကြွကြွပြီးတော့အဲ့အရှိမှတော့ပြန်ဆွင့်ရတာဂိယဒွါရအကမာတိအရှိတော်မြတ်စွာဘုရားအဲ့လိုဆွင့်ရတာပါလေအရှိရှင်တို့ရရထွက်လောင်းပေါ့ဦးဇင်းတို့နောင်မြတ်နေတော့ဟိုနောင်မြတ်မှာအဲ့လိုဆွင့်ငံ့နေပါလေရဟိုမန္တလေးတို့ရန်ကုန်တို့ကဆွင့်ငံ့ထိုင်ဆုံးကြွတယ်ဆိုလို့ရှိရင်အိမ်ဒီကိုညနေဘက်ကိုသွားတယ်ညနေဘက်၄နာရီပဲ၅နာရီလောက်အိမ်ဒီကိုမသိဘူးနော်အဲ့ဒီအိမ်ဒါပေမဲ့အိမ်တိန်ညုံဝင်ပြီးတော့ဦးဇင်းဆွင့်ငံ့ကြခြင်းလို့ပါဆိုတဲ့အကြောင်းတော့ပြန်ဆွင့်ငံ့တော့ဖိတ်ရတာတော်ရန်ကုန်တို့မန္တလေးတို့လက်ခံတော့လည်းပဲကြွပေါ့တချို့ကြလည်းဒီလိုတို့အိမ်မှာဘယ်နှပါတော့ဖြစ်နေလို့ပါဗျာတချို့ကြလည်းအဲ့လိုပေါ့လေညင်းတယ်လို့လည်းရှိလက်ခံတယ်လို့လည်းရှိတာဒါသူအကြောင်းနဲ့တူပါလေဟိုညင်းလို့လည်းရတာဟိုကဟိုဖိတ်တိုင်းလေးလက်ခံမယ်လို့ဆိုကြတာမှမဟုတ်တာနော်ညောင်မြတ်မှာကြတာအဲ့လိုမဟုတ်ဘူးဦးရတို့ညောင်မြတ်ရောက်သွားတဲ့ကိုရောက်ရောက်ရှေ့ရောက်နေတဲ့စီနီယာတွေကမင်းဘယ်လမ်းကိုကြွဆိုအဲ့သူတို့နဲ့တန်းမှုကြရင်တခါတည်းလိုက်သွားပြန်သူတို့ကအိတ်ကြွအမယ်လမ်းကြလက်ညှိုးထုတ်ပြီးအဲ့လမ်းနဲ့ဝင်သွားအဲ့လမ်းနဲ့ဝင်သွားပြန်အဲ့ဒါဘယ်ပြန်냐ပြန်တိန်တိန်ပြီးတိန်ဦးသူတို့ဆွန့်ရအဲ့အရှိမပဲရပေါ့အထောင်ချအဲ့သူတို့ထွက်လောင်းတာပေါ့လေထွက်လောင်းတယ်ကတော်ဆုံးပြောတဲ့လူတွေရှိတာပေါ့မျိုးစုံပေါ့တချို့ကလည်းထွက်လောင်းတယ်ပေါ့အဲ့လိုရပ်ပါများပြီးတော့ဟင်အာဒီဦးစင်းလေးကဆွန့်ငံတာမှန်တယ်ရပ်ပါများကြားလာတဲ့အခါကျတော့
ကျေတော့အိမ်မကြပါဗျာဆိုဆိုင်ဆုံးဖြစ်ဘယ်တော့ဥစ္စာတော့ရရရတာတော့ဟိုမန္တလေးလိုဖိတ်တဲ့အလေးမျိုးပေါ့လိုက်ပြီးဆွံ့ရဟိုမြတ်စွာဘုရားလည်းဟိုဒါတယ်မှာမြတ်စွာဘုရားအကြောင်းအရာတစ်ခုရှိတော့အဲ့အရှိသွားပြင်ဒါဆွံ့ရတာဒီရသွားတာဓမ္မတိဆိုအိမ်ပေါက်သွားပြီးဆွံ့ရတာပေါ့အတ္တနာမန္တာပြီးတော့တတ်တာအန္တောဂီယပဝေတ္တဝသက္ကစ္စပရိဝိသေတုအဲ့တော့မြတ်စွာဘုရားကြွလာတယ်ဆိုတဲ့ခါကျတော့သူ့ရဲ့မိဘတွေကမြတ်စွာဘုရားကိုဒီတိုင်းအရှိမှလည်းထားဦးလေအိနေပိအိနေပိပြီးတော့ဟင်ယူသည်တည်းအိနေကိုသိချပိပြင်ပြီးတော့မြတ်စွာဘုရားကိုဆုံးနေလောက်ကြည့်မြတ်စွာအိနေမှာပဲဆုံးနေပါလေတက်ပြီးတော့တတ်တာဗန္ဓာကိစ္စဝဇ္ဇာလေမြတ်စွာဘုရားလာတာဆုံးဖုံးပေးခြင်းလို့ပါပါအဓိကကဘုနာအနိဋ္ဌိကဏ္ဍကုမာရရဲ့မဘုံရနိုင်လောက်တဲ့ဥပနိတိယကိုတွေ့ပြီးတော့မြတ်စွာဘုရားလာတာအဲ့တော့လာတဲ့မြတ်စွာဘုရားသူ့ကိစ္စကိုအဓိကကိစ္စဟာအဲ့ဒီကိစ္စအတွက်လာတဲ့ကကျတော့အဲဆုံးလဲစားပြီးတော့ကဟံအနိဋ္ဌိကန္တကုမာတော်ဘယ်မလို့ဒီလိုရတာအနိဋ္ဌိကန္တကုမာတာမြတ်စွာဘုရားအတိပိသာဒီလောက်ဟိုဟိုဒီကိစ္စအတွက်သူတော့ကဒုက္ခတွေဖြစ်နေတယ်ဆိုတာမြတ်စွာဘုရားအတိပိသာပြီးတော့ဘယ်မလို့အနိဋ္ဌိကန္တကုမာတာအေတော့ဗန္ဒီအဟာရအဟာရူပိစေတံကတ္တဝအန္တောကပိနိသိန်တော်ဒီမြတ်စွာဘုရားတပည့်တော်ရဲ့သားလေးရတော့ဒီလိုတော့ကဝေဒနာတွေခံစားပြီးတော့ရင်အစာရည်သာဖြတ်ပြီးတော့ရင်တိုက်ခန်းနေမှာပဲနင်းနေပါလေဗျာဘဲမှမထွက်ပြန်နဲ့အဲ့လိုကြောင့်ဖြစ်သွားတာနော်အဲ့တော့အစာရည်သာကိုမစားတော့ဘူးအဲ့ဒီတော့ကဖီစီနှိမ့်ဆက်ပြီးတော့ရင်အာရုံပစ်စေတာတတ်တော်ကံတတ်တော်အန္တောကပိနိသိန်တော်ဒီမကောသထနန္တိတော့အာကန္တောတတ္တာရဝိဋ္ဌတောဧကမန္တနိသိတိအဲ့ဒါဆိုရင်ခေါ်လိုက်တဲ့ဒီလိုသားလေးကိုခေါ်လိုက်တော့သူလူသားလေးခေါ်လိုက်တော့မြတ်စွာဘုရားရှင်းပေါင်းရောက်လာပြီးတော့အဲ့မှာတင့်တင့်ဆက်ဆက်နေနေရမှာထိုင်နေတဲ့အချိန်မြတ်စွာဘုရားတတ်တာတိန်ညူကောကုမာရဘလောအသောကောဥပ္ပန္နောတိတဲ့ဘာကိစ္စရှင်းသားကုမာရတဲ့ဘာကိစ္စဒီလောက်သောကအကြီးအကျယ်ဖြစ်နေတာလဲဘာကြောင့်ဒီလောက်ကြီးမားတဲ့သောကကြီးတွေသင်ခံစားနေရတာလဲလို့မြတ်စွာဘုရားမေးတော့အာမဘန်းနေဧဝရူပနာမအဋ္ဌီအန္တရာမဂ္ဂီကာလကတာတိသုတ်တော်ဘလောအသောကောဥပ္ပန္နောမမဗျာမြတ်စွာဘုရားအခုသူအကြောင်းဆုံးပြောပြပါပါလေနော်အဲ့ဒီအမျိုးသမီးလေးကတပည့်တော်တွေ့တော့မတွေ့ရသေးပဲနဲ့ငန်းကြီးကျမ်းပါနေဆုံးသွားလို့အဲ့ဒီအမျိုးသမီးလေးနဲ့ပတ်သက်ပြီးရတယ်တပည့်တော်မှာကြီးစွာသောတောကဖြစ်နေရတာပါဗျာဗတ္တံပိမေနနာနိဇာတိတိနော်အဒ္ဒနံတထအဲ့တော့ဟိုသမီးနေပါလေလေပဲမစားတော့အဒ္ဒနံတထဇာနာတိပဏ္ဏတောကုမာရတံကိန္ဒီနိဒာယသောကဥပ္ပန္နောအဲ့တော့မနောမတိလူသောကဖြစ်နေတာပေါ့နော်မတိလူသောကဖြစ်နေတာအဲ့ဒါမြတ်စွာဘုရားမေးတာစိတ္တကုမာရတဲ့နော်တင်အခုသောကဖြစ်နေတာဘာကြောင့်သောကဖြစ်နေတာလဲဆိုတာသင်သိလားတဲ့ဆိုတော့နာဇာနာမိဂန္ဒီသူဖြစ်နေတာလားဟုတ်တယ်ဒီကလေးမလေးပေါ်မှာသူဟိုတတ်နေတတ်တဲ့အတွက်ကြောင့်ဒီကလေးမလေးဆုံးသွားတဲ့အတွက်ကြောင့်သူသောကဖြစ်နေတာဒါတော့သူသိတယ်အဲ့မြတ်စွာဘုရားဆိုလိုရင်းကိုတော့သူမသိဘူးအဲ့တော့မြတ်စွာဘုရားပြောခြင်းနဲ့ဆိုလိုရင်းကိုတော့မသိဘူးအဲ့တော့သင်ဘာကြောင့်ဘယ်ဟာကိုအမိပြုတ်ပြီးတော့ရင်တေနိဒာယသောကဥပ္ပန္နောဘယ်ဟာကိုဟောဖို့အမိပြုတ်ပြီးရင်သောကဖြစ်နေတယ်ဆိုတာကိုသင်သိသလားဆိုတော့မသိဘူးတဲ့နာဇာနာမိဘန်ဒီမြတ်စွာဘုရားတပြည့်တော့မသိပါဗျာအေးမသိလို့ရှိရင်စိတ္တကုမာရမသိလို့ရှိရင်အသေးချမှတ်တာကာမနိဒာယကုမာရဘလောသောကဥပ္ပန္နောသောကောဝဘယဝကာမနိဒာယဥပ္ပစ္စတိအဲတော့ကာမကိုအမိပြုပြီးတော့ရင်ကာမကိုအမိပြုပြီးတော့ရင်အာကြီးတဲ့သောကတွေဖြစ်ရတယ်တဲ့နော်သောကတွေသောကဆိုတဲ့ဆိုရင်ဘူးဆွေးခြင်းတွေဘယဆိုတဲ့ကြောက်ချင်းတွေဟာဘာကြောင့်ဖြစ်လဲဆိုလို့ရှိရင်ကာမနိဒာယဥပ္ပစ္စတိကာမကိုအကြောင်းပြုပြီးတော့ရင်ဖြစ်တာကြီးပဲတဲ့အဲ့ဒီမှာကာမကိုမြတ်စွာဘုရားကဒီမှာထပ်တော်ဘုရားပြောလို့ဆိုတော့ကာမတော့ဒီဝိတုကာမကိလေသာကာမအဲ့တော့ကာဝိတုကာမကိလေသာကာမကိုအကြောင်းပြုပြီးရရင်သိရင်တန်းမှာဘာတွေဖြစ်လာလို့ဆိုတော့ဒုက္ခတွေဖြစ်နေတာဆိုပြီးတော့မြတ်စွာဘုရားကသူ့ကိုအဲ့လိုခေါ်လိုက်တော့မှာဒေသနာဝါသနဲ့အနိဋ္ဌိကန္တကုမာရောသတ္တပတ္တိပလိအရိဒိတဲ့နော်ဒေသနာရဲ့အဆုံးမှာအနိဋ္ဌိကန္တကုမာရဟာသတ္တပံဖြစ်သွားတာအဲ့တော့အကြောင်းရင်းကိုသိသွားပြီဆိုတော့ဒဲဒူဒူတော့ကလည်းသူဖြင်းနိုင်သွားပြီပေါ့နော်ဖြင်းနိုင်သွားပြီတော့မှန်မှန်ကန်ကန်သိပြီးတော့ရဲ့ဆော်ပြရဲ့အလိုလည်းသိပြီးတော့ရဲ့
ะตูตอดะบันผิดตัวละดีวัตถุมาอธิกะเหรออุซุนโนပြောเสร็จแล้วถ้าตูสมมุติว่าอานิจิขันธะคู่มาละมวยกระเดะก็อนุทมิโออลุไม่อยู่ป่ะอมาปิยะนี่ด้วยสุเดลาเนี่ยตรุษาลีตลอดเลยปุรุษเองมั้ยชื่อเนี่ยไอ้เฉยๆไอ้เฉยๆปุรุษเองมั้ยชื่อเนี่ยตูใจกันแหละไม่ตุยได้หรอกแต่ตูใจน่ะตุยได้คาจ้ะတော့ตุยหนองตุยได้อ่ะไม่ตุยได้กูจ้าออกมั้ยชื่อเนี่ยตู้มาผิดไล่ได้ตอกอ่ะกูซ้าไหนกูต้องไหนอสายีตาเป็ดได้ผิดผิดตัวอ่ะเอ้าอธิกอ่ะတော့ปุรุษเองผิดนี่ดีลูกအဲ့ဘုရုဇင်ဖြစ်နေသေးရင်တော့ဥစဉ်တို့ဒီဝိတုကာမကိလေသာကာမတွေနဲ့ရင်ဆိုင်လာရင်ကိုမကြိုက်တာကြိုက်တာမတွေ့သေးရင်ဒါဘာမှမဖြစ်ချင်းဖြစ်ပါကြိုက်တာတွေ့ရင်ဘာမှစိတ်မချရသေးဘူးအတူတူကိုကိုပဲဘုရုဇင်ဆိုရင်စိတ်မချရသေးဘူးဆိုတော့အဲ့ဒါကျင်းနေပဲအဲ့တော့ဘုရုဇင်ဆိုတာစိတ်မချရသေးတဲ့စိတ်မချရသေးသမျှတော့ဥစဉ်တို့အနည်းနဲ့အများဆုံးဆိုလို့ဒီတောကတွေနဲ့လည်းတွေ့ကြုံရမှာပဲဒီဘယဆိုတဲ့ကြောက်ချင်းနေရာလည်းပဲဒီဟာလေးအကြောင်းပြုပြီးတော့ပဲဖြစ်မှာပဲအဲ့တော့ကာမဝိတုကာမကိလေသာကာမအဲ့ဒါကိုဒီရေကိုကောက်လိုက်တယ်နောက်ဆုံးမှာလဲဆိုတော့လောဘပဲเนาะဒီဘုံမှာတက်နှစ်တက်တဲ့ဝိတုကာမဘုံမှာတက်နှစ်တက်တဲ့လောဘဟိုကိလေသာကာမတွေကတော့ကိလေသာတရားတွေလေအဲ့ဒီကိလေသာတရားတွေအဲ့ရတွေရလေးပဲဟိုတက်နှစ်တက်စီရတရားတွေပေါ့အဲ့တော့ဝိတုကာမကိလေသာကာမအဲ့ဒီဝိတုကာမကိလေသာကာမတွေကပုရုဇဉ်ဆိုရင်ရှိမနေလားရှိနေလားဆိုတော့ရှိနေတယ်ရှိနေတယ်ဆိုတော့အချိန်တိုင်းဒီကိလေသာတွေဖြစ်နေတာလားဆိုတော့မဟုတ်ဘူးဥစဉ်တို့တရားတိုင်းနေရဲ့တရားတိုင်းနေကိုယ့်အနေကိုယ့်အမှတ်ကလေးနဲ့ကိုယ်နေရင်ဒီကိလေသာကာမဖြစ်တာဆိုတော့မဖြစ်ဘူးမဖြစ်ဘဲနဲ့တောင်းတွင်းမြောက်တွေတရားထိုင်တာတော့လူရတဲ့ထိုင်နေတာပဲတွေးနေရင်တော့ဒီဟိုဘောကာမဝိတက်တွေကျန်စင်းနေမယ်ဆိုရင်တော့ကိလေသာတွေမရှိလိုက်တော့ဖြစ်တာပဲနိုင်ကြီးနေမယ်ဆိုရင်ရှင်းနာမိတ်တာဆိုတဲ့ကိလေသာတွေမရှိလိုက်တော့ဖြစ်တာပဲအဲကျန်စီတွေးတော့နေရင်လည်းပဲဒီကာမဝိတက်ဒါဘာဒဝိတက်ဝိညာဝိတက်ဆိုတဲ့ဒီဝိတက်တွေမရှိလိုက်တော့ဖြစ်နေတာအဲ့တော့သူ့အမှတ်ကလေးနဲ့သူအာသူ့ဟိုမှတ်စိတ်နဲ့သူ့အရှုခံနဲ့အရှုခံအာယုအရှုစိတ်နဲ့အရှုခံအာယုနဲ့သူ့အနေနဲ့သူတစ်ဆက်တည်းကြပြီးတော့နေနေတဲ့အချိန်မျိုးကဥစဉ်လို့တဏ္ဍာမှာကိလေသာမရှိမှုရှိတယ်တော်တော်အဲ့ဒီခိုက်တက်သည်ငြိမ့်မနေဘူးလားဆိုတော့ငြိမ့်ပြီးတော့နေတယ်ငြိမ့်နေတဲ့ဥစ္စာလေးကဩခုနလိုအာယုနဲ့ဒွါရလာပြီးတော့တိုက်ဆိုင်တဲ့အခါမှာကိုကအဲ့ဒီအာယုနဲ့ဒွါရတိုက်ဆိုင်တာကိုသတိလက်လွတ်နဲ့နေလိုက်မယ်ဆိုရင်ဒီကိလေသာတွေတခါဖြစ်မလာနိုင်ဘူးလားဖြစ်လာနိုင်တယ်အဲ့တော့ပုရုဇဉ်ဖြစ်နေတယ်ပုရုဇဉ်ဖြစ်နေသမျှလည်းပဲဥစဉ်တို့တဏ္ဍာမှာဒီโอ้กิเลสกามดีๆบ่พอกิเลสเตียเนี่ยอภิเษกนี่ได้ล่ะนี่อภิเษกนี่ได้တော့ဒီอายุเนี่ยดွာละဆိုတာလည်းပဲအမြဲတမ်းတိုက်ဆိုင်နေတာအမြဲတမ်းတိုက်နေတာမတိုက်လို့မမရပဲဟုတ်တယ်မလားကြားပြရာอายุรูปายุตัตตังกันนาวรัตตังစားတယ်ဆိုရင်ပဲဥစဉ်လို့စားတယ်ရာอายุเนี่ยဒီรัตตายุเนี่ยဒီဘာလဲစကုသောတာကာဏစိမ်းဝါစိမ်းဝဝင်ရင်စိတ်နဲ့လာပြီးတော့ရင်တိုက်ဆိုင်ပြီးတော့ရင်ဒီအားဒီဟာလေးကကောင်းကြဆိုပြီးစားလုံးဝလေးတော့ပါမလို့လားနော်ပါသွားတာပဲအဲ့တော့ပါသွားတယ်ဆိုတော့ဦးဇင်းတို့ဘူးဒီတရားလို့လုပ်နေဆိုတော့အဲ့လိုစားတဲ့အခါလေးတွေဒီပြင်ရင်ဦးဇင်းတို့အဲ့လိုဖြစ်လာမဲ့ဥစ္စာလေးကိုတားနိုင်အောင်လုပ်ကြတာပါနော်အဲ့တော့သတိမလုပ်ဘူးလားဆိုတော့လုပ်ကြပါဦးလုပ်တာပေါ့ဟိုအနားမှာကဟိုမဒီဥစားလေးကကောင်းတယ်လို့လားအဲကောင်းတယ်လို့လားပြောတာကောင်းလားလို့မေးတော့လေအကောင်ဟာဥစားတားကောင်းလားကောင်းတယ်ကောင်းလားဆိုနှိမ့်စားတာပေါ့အဲ့တော့အဲ့တော့သတိရပဲပါလို့ဟိုတော်တော်တော့မလွယ်တဲ့ကိစ္စပါနော်အဲ့တော့အဲ့လိုသတိနဲ့ခုနလိုဒီဟိုမတိပ္ပံနဲ့စားနိုင်မယ်ဆိုလို့ရှိရင်လည်းဥစဉ်တော့ဟိုဒီစားတော့အဟာရတွေအဟာရဖြစ်ဖို့ပဲရည်ကြီးကြတာလေနော်ကျန်တဲ့ဥစ္စာတွေကောင်းတယ်မကောင်းတယ်ဆိုတာသိမရှိနိုင်တော့အဲ့လိုတတိပဌာန်းနဲ့မစားရင်တော့ဒါကြီးအကောင်းတာဒါကြီးမကောင်းဘူးဒါကြီးငိုင်းတာကိုကဘာဖြစ်တယ်ဒါဖြစ်တယ်ဆိုတာအဲ့ဒါတော့ရှိနေမှာအဲ့ဒါပြင်ကျင်းပြီလေအဲ့လိုတတိပဌာန်းနဲ့မစားဘူးဦးဇင်းတို့ကိုယ်တိုင်ပေါ့နော်ဟိုဒီအလေးကဒါလေးကလာပြီးတော့ရင်ထိုးပြီးတော့ဒါကြီးအကောင်းတယ်ဗျာစားရတယ်အဲ့တော့
ချိန်ပြေပฏิပဒါဖြစ်ဖို့ဆိုတာစေတနာတွေ့တော့တွေ့တော့မနေဘူးเนาะအချိန်ပြေပฏิပဒါဖြစ်ဖို့ဆိုတာတော့အဲ့လိုဘူးသူတော့ဟိုကိလေသာဖြစ်တာတော့မဖြစ်လက်ဖြစ်တယ်သူတော့ဟိုအာကြီးတဲ့ကိလေသာရောပေါ့เนาะမပင်မမပင်နိုင်ဘူးမပင်နိုင်ဘူးတော့သူကလည်းတော့ဖြစ်နေတာအဲ့တော့တစ်ချိန်မဟုတ်တစ်ချိန်ဟိုဒီတစ်ချိန်လွတ်သွားရင်နောက်တစ်ချိန်ကြိုင်တော့ငါတတိလေးနဲ့စားမယ်ဆိုရင်နှလုံးသွင်းနေရှိနေတယ်ကိုကောင်းတာပေါ့ရှိနေတယ်ကိုကကိုတယောက်တည်းစားနေတဲ့အခါမျိုးကိုအဲ့လိုစားနိုင်လို့ရှိရင်ကိလေသာတွေကိုတဖြည်းဖြည်းချင်းတဖြည်းဖြည်းချင်းထိန်းချုပ်ပြီးလားထိန်းချုပ်ပြီးလားဖြစ်သွားအဲ့လိုထိန်းချုပ်ရင်ထိန်းချုပ်ရင်လည်းနောက်ဆုံးကြဒီလိုနီးလေးနဲ့ပဲတဖြည်းဖြည်းပင်ရတာပေါ့ပင်ပင်နဲ့နောက်ဆုံးပါပြီးရင်ပုံသွားတဲ့အချိန်ကိုရောက်သွားတာလေတကယ်ကိုဒီ body မှာကိုကထဲတဲ့ဘုံတကယ်ကိုနင်းနေချင်ချင်နားလည်ပြီးတော့ရင်ဒီဥစ္စာတွေအသားရရမဟုတ်ဘူးတတ်မကြမဟုတ်ဘူးဒါတွေကဟိုဖြစ်ပြီးရင်ပြည့်နေတဲ့သဘောတွေဆိုတာကိုသေသေချာချာနားလည်သွားလို့ခုမှမဉဏ်ဖွညာဖိုက်သွားတဲ့အချိန်ကြည့်အောင်ဦးဇင်းကဒီလိုပဲဖြစ်ဖြစ်ချင်းတွားနေရမှာချက်ချင်းမျိုးတန်းရောက်ပြီးတော့နည်းနည်းကိုအချိန်ကြီးတာတစ်ခုကတော့ဦးဇင်းတို့ပုထုဇဉ်ဒီဘယ်ပုဂ္ဂိုလ်မှာစိတ်မချဘူးအပုရုဇဉ်ဖြစ်နေတဲ့ကာလကလည်းစိတ်မချသေးဘူးဆိုရင်ဦးဇင်းတို့လူချင်းချင်းပေါင်းတဲ့နေရာမှာတယောက်ကိုတယောက်အများကြီးနားလည်လို့ရတာပေါ့နော်သူဒေါသဖြစ်တဲ့သူလောဘဖြစ်တဲ့သူကုဘောမကောင်းကြတဲ့သူများဘောကုကူတိုင်းကမကောင်းစိတ်ဖြစ်တဲ့ဆိုလို့ရှိရင်ဟာငါပုရုဇဉ်နဲ့ရှိသေးတယ်တရားလေးဖြစ်တယ်အဲ့တော့ခွင့်လွတ်မယ်ဆိုရင်လွတ်လွတ်နဲ့ခွင့်လွတ်လို့မရဘူးလားဆိုရင်ရတယ်ပေါ့နော်အဲ့တော့ကုဘောတယောက်နဲ့တယောက်ကတော့ကတာဖြစ်တဲ့ဆိုရင်ဒီဟာလေးကိုပြန်နှလုံးသွင်းလိုက်လို့ရှိရင်ดาวตุเลพุรุษเนี่ยนะงาละพุรุษเนี่ยตุเลเป็นผิดเสียชื่อผิดอ่ะงาละเป็นผิดเสียดีโลนี่2ลงด้วยน่ะด้วยใช่มั้ยเนี่ยเตียงเนี่ยเตียงอัจฉิแกอาฆาตะสุดาอาจารย์ชื่อไม่ได้นะสิชื่อไม่ได้ป่ะเนาะไอ้ลูกชื่อไม่ได้ไหนไอ้ลูกอัจฉิแกอาฆาตะนี่ชื่อไม่ได้ไหนจริงอาภิอุสิณุตะกะมาไอ้ลูกนี้เนี่ยอ๋อกิเลสตาเนี่ยยอมละกันยอมละไอ้ลูกโมเวเนี่ยเตียงเนี่ยเตียงวะคนไหนไม่รู้ไหนอัจฉิแกอาฆาตะนี่อายีอาจารย์ชื่อไม่ได้เลยသူတန်ကြလည်းပဲအကုသိုလ်ဖြစ်သူယုတ်မြင်လည်းအကုသိုလ်ဖြစ်သူတရင်ကြလည်းအကုသိုလ်ဖြစ်ဒါဥစဉ်ကိုနှလုံးမသွင်းတတ်လို့ပါနော်အခုနလူတွေနှလုံးသွင်းလာလို့ရှိရင်တော့ဒီဟာလေးတွေလည်းပဲဒီနည်းနဲ့အဖြစ်လည်းပယ်လို့မရဘူးဆိုတော့ဒါလည်းပဲတနည်းအဖြစ်ပယ်တာပဲပေါ့နော်ဘလို့အမြင့်တက်တော့မဟုတ်ဘူးကိုယ့်ရဲ့တန်တော့ဒါတွေတာရှိဖြစ်နေနိုင်အောင်ဒါပယ်တဲ့နည်းတနည်းပဲပေါ့ဘလို့မညံနဲ့ပယ်တာမျိုးတွေမနေကိုယ့်ရဲ့တိနဲ့နောက်ကိုရပညာအစဉ်ချင်းလေးနဲ့ဒါပေးတာဟိုမညာအစဉ်နဲ့တော့မဟုတ်သေးဘူးအဲ့တော့ခုနလိုဟိုအာကဏ္ဍဒီအညူအဒီတွေဆိုတာလည်းပဲပုရုဇဉ်အလျောက်မရှိနိုင်တာဆိုတော့ရှိနေတာပဲညီကုံမောင်မောင်ချင်းတော့မှရှိနေနိုင်သေးတာနော်ညီကုံမောင်မောင်တွေရှိတယ်ဆွေမျိုးပေါင်းတွေရှိတယ်ခါလေမိဘနဲ့သားသမီးတော့မှဟိုတားကြီးဟိုဖြစ်တာမိဘပေါ်သားမီးကမကြည့်နဲ့သားမီးပေါ်မိဘမကြည့်နဲ့အတားမျိုးတွေရှိနေတတ်တော့အဲ့တော့ဒါတွေကိုဒီနည်းအဖြစ်ဦးဇင်းတို့ကဒီလိုနှလုံးသွင်းနေတာလေဦးဇင်းတို့ကဖြေပြောက်လိုက်ရမှာအဲ့နှလုံးသွင်းရတော့ခုနလိုပေါ့ဟောပုရုဇဉ်ဆိုတာဘာမှစိတ်မချတဲ့အတွက်သူလည်းပဲဖြစ်ပြန်ရှိလို့ဖြစ်သွားတာပဲအဲ့တော့ကိုကဒေါသဖြစ်လေကဲဖြစ်ပြန်ရှိလို့ဖြစ်နောက်မဖြစ်အောင်စောင့်တိတ်မယ်ဆိုရင်အဲ့လိုအသေးလေးဝင်လာလို့ရှိရင်တနည်းကိုယ့်ရဲ့တဏ္ဍာမှာလူပေါ်လဲစိတ်ပြေကိုယ့်ပေါ်လဲစိတ်ပြေပြီးတော့ကိုရတဲ့နာမရှိတဲ့အာဂတရဲ့ဒီလူရော့သွားအဲ့ဒီနည်းနဲ့လည်းပဲဦးဇင်းတို့ကဟိုဟိုကိလေသာတရားတွေကိုကိုရတဲ့နာမတပြေပြေခေါင်းမခေါင်းမလုံးလို့ရတာပေါ့အဲ့တော့ကိလေသာတွေရှိနေတယ်ဆိုပြီးတော့ဦးဇင်းတို့ကဘာမှဟိုလန့်နေရတာမလို့ဒါကြီးကအချိန်တိုင်းဖြစ်နေတာလားဆိုတော့အချိန်တိုင်းလည်းဖြစ်နေတာပေါ့ဦးဇင်းတို့ဘုရားကုံတော်ဘွားနေဆိုဘယ်မှာကိလေသာများဖြစ်မှာနော်ဘုရားကုံတော်ကိုစိတ်ပါလက်ပါကုံတော်ကြီးညွတ်နေတယ်ဘာသာနေရွနေတယ်ပရိဒီရွနေတယ်ဖះရှိကိုနေတယ်နောက်တစ်ခါကိုယ့်လူကိုလုံနေတဲ့အချိန်လဲကိုယ့်လူကိုလုံနေတာပဲလေကိုယုံလုံပဲဖြစ်ဖြစ်ကိုယ့်ရဲ့လုံငန်းကိုလုံနေတဲ့အချိန်မှာဘာလို့လိုချင်နေဘာလို့ဟိုဒေါသထွက်တယ်ဆိုတာမျိုးမရှိဘူးတခါလေအလုံးမှာတော့လိုချင်တာတဲ့ဒေါသထွက်တာတော့ရှိနေတာပေါ့ဘာလို့ကိုယ့်ရဲ့လုံပေါ်ကံပြင်းချင်းအစင်မပြေတာကိုယ့်ရဲ့အထက်လူကြီးအစင်မပြေတာကိုယ့်ရဲ့အောက်ကလူနဲ့အစင်မပြေတဲ့ခံမျိုးတွေဒေါသတွေပဲဖြစ်နေတာနော်အဲ့ဖြစ်နေတာအဲ့တော့ဒီဟာတွေကတော့ကိုယ်ရဲ့တဏ္ဍာမှာရှိနေတော့အကြောင်းတိုက်ဆိုင်နေများတော့ဒီဟာတွေဖြစ်နေပါပဲအဖြစ်တိုင်းဖြစ်တိုင်းကိုကိုကပြတိလက်မလုပ်ပဲနဲ့အကြာကြီးအဖြစ်မခံဘူးပဲကိုကအရေးကြီးတာ
အဲ့တော့အချိန်တိုင်းလည်းပဲဖြစ်နေပါဘူးသူကသူအနုတ္တိယအနေနဲ့ကိန်းနေတာဘယ်အနုတ္တိယအနေနဲ့ကိန်းနေတဲ့အနေနဲ့ရှိနေတာဦးဇင်းတို့ကဟိုပရိယုဌာဏအစစ်မရောက်အောင်တားမြစ်နိုင်ပြီဆိုရင်ဦးဇင်းတို့ကအများကြီးအကျိုးရှိတယ်အဲ့ဒီလောက်ပရိယုဌာဏအစစ်ဒီမရောက်အောင်ဦးဇင်းတို့ကတားမြစ်နိုင်ပြီဆိုရင်ဘာကဝိတိတ်ကမဆိုတာမလာတော့ဘူးဝိတိတ်ကမဆိုတာမလာတော့ဘူးဆိုတာနဲ့တကယ်ဦးဇင်းတို့ကံနေဖြစ်ဖို့မလွယ်တော့လေဝိတိတ်ကမဖြစ်ပြီးမှဦးဇင်းတို့ကံကဖြစ်မှာလေအခုလိုကံဖြစ်ကြမှာအဲ့တော့ဝိတိတ်ကမအစ်င့်မပြောနဲ့သူကပရိယုဌာဏထိတော်မှာမရောက်အောင်သူတားနိုင်မေးဆိုလို့ရှိရင်ဦးဇင်းတို့ကံနေလည်းပဲမရှိတော့ဘူးဆိုရင်ဦးဇင်းတို့ရဲ့မန္တမအခုဆိုလေအများကြီးနေပါအများကြီးနေသွားရင်ဦးဇင်းတို့ဒီဘဝတော့တော့ဘဝတော့ဦးဇင်းတို့မဖြစ်ရယ်စိတ်ချပြီလို့ပြောလို့ရတယ်အစီအစဉ်ကိုရောက်သွားပါမယ်နော်။ကဲကာလာလေးဆိုတော့ကာမတောဆိုင်တီလောကကာမတောဆိုင်တီဘေယံကာမတောဝိပုဒ္ဓတာနတ်တိတောကောကုလောဘေယံကာမုံညောင်းဆိုရင်ခြင်းကြည့်ရဤကာမုံညောင်းကြောင့်ခြင်းကြည့်ရဤကံကုန်မှာပြေလို့တော့သူမဆိုးရရခြင်းမရှိကြောက်ရခြင်းပဲမှာရှိရသည် From lust springs grief, from lust springs fear. For him who is wholly free from lust, there is no grief. Whence are we here? အလုအလုတန်မြတ်သောကာမကြောင့်ဆိုးရိမ်မနေခြင်းပဲဖြစ်လာရသည်။ဘေးရန်လည်းဖြစ်လာရသည်။လောကကလူတကနှမျိုးသောကာမမရှိသူမှာဆိုးရိမ်မနေရခြင်းလည်းမရှိဘေးရန်လည်းမရှိတော့ခြင်း။လောကလူတကဖွဲ့ကနှမျိုးကာမဆိုးကြောင့်ဆိုးရိမ်ရခြင်းကြောင့်လည်းခြင်းတို့မရင်းတေချာပွားလို့လာ၏။သို့သော်ဒုက္ခပြည့်ရကြောင်းယင်လူသားချင်းမှာလူကင်းသူမှာဆိုးရိမ်กว่าသည်ဘယ်မှာကြောင့်လည်းရှိမည်။ကာမဘာယုံကြောင့်ဆိုးရိမ်ပူရန်ခြင်းဖြစ်ရ၏ကာမအာယုံကြောင့်ကြောက်ရွံ့ွယ်ပေးရန်ဖြစ်ရ၏ကာမအာယုံမှလျော်ကင်းသောသူအားဆိုးရိမ်ပူပန်ကြောက်ရွံ့ွယ်ပေးရန်လည်းဘယ်မှာရင်ဖြစ်နိုင်ပါအံ့မီ From lust springs grief, from lust springs fear. For him who is wholly free from lust, there is no grief, whence fear.Lust and anger is sorrow. Lust and anger is fear. For him who is free from lust, there is no sorrow. How can there be fear for him? Nidhen mu jang soe ya. Nidhen mu jang jang yun ya. Nidhen mu ma gilo du soe ya.